အားလုံးပဲမိင်္ဂလာပါရှင်အခုတခါဖပြပြပြည်စင်တဲ့ဆောင်းကားတော့ဆရာသူဆောင်ရေးသားထားတဲ့အကျဉ်းတူဒီအပိုင်းနှစ်ပိုင်းဖြစ်ပါတယ်။နားစင်ခန်းစားပြီးကြပါအောင်ရှင်။နန်းွယ်ခြေလန်းကိုတွတ်တွက်လှမ်းနေမိတယ်။ရှီတတဲ့ကောင်းခင်ပေါ်မှာလဲလာမင်းကြီးကအတော်အတန်ဝိုင်းဆက်စားပြုနေပါပြီ။ဂျေမုံလေးတွေလဲ ကိုယ်တစ်ဆက်ဒီတက်ွက်လင်းလန့်နေ जा ပြီအစောလက်တမျိုးလုံးဂုံပီထင်ရအောင်လျှံပေါ်မှလူတွေဖွေးပွေးလှုပ်ရက်ပါပွဲသပင်ရဲ့နောက်ဆုံးရက်ဖြစ်လို့ဇက်ပွဲကိုတဲတဲလှုပ်အားပိဖို့ခြစ်တက်နေ जा ပြီလေဒါဗိမဲ့နန်းွယ်ခြစ်လန့်တွေကတော့ပွဲခင်းရှီယာကိုဥတီမနေပါဘူးအလုံးနဲ့စန့်ခြင်းယာကိုစိတ်မောမောနေ အစောတည်းကလျှင်သွားနေမိတယ်။စောဖြူတနေကုံပျောက်ချက်သားကောင်းနေပါရဲ့။အရင်နေ့များဆိုခုချိန်စောဖြူသူ့အိမ်ကိုရောက်နေပြီ။ဥတိန်ကိုတဲ့ခင်းနဲ့ညဉ့်နေစာကိုစားရင်စာမစားရင်ပွဲခင်းသွားဖို့တငယ်ချင်းနှစ်ဦးလမ်းပေါ်ရောက်နေကြပြီ။အချိန်အတော်လင့်တာတောင်ရောက်မလာသေးသီးမှစိတ်ပူကစောဖြူရှိရတော့လိုက်လာခဲ့ခြင်းဖြစ်ပါရဲ့။ ตุโก๋見တော့สั่นเอ็งดอวินดั้นတွေကอุ่นหยึกกะอายุอติปู่จาระต้าတို့เปลี่ยนหลาจีบีลากวะตะหล่นหยาวซาวปอไทกะอนาอยู่นี่ดอซ้อปู่ผากินจีกะตุโก๋見တော့วั้นตาเอเลมีละเรตูบะเปลี่ยนเปลี่ยนหะแมไม่ติเกบู่ดาเน่เม้ตึงเหงเจินซ้อปู่ยอภีอาเจาอ่ตวาดอตุปองจังจ๊อ စောဖြူဖခင်ကြီးမဆို့သလောက်လေးမျက်မှောင်ကြုံသွားတယ်။စောဖြူအိမ်မရှိဘူးလား။မနဲ့ကလေးကမင်းနဲ့အပြင်သွားမယ်ဆိုပြီးထွက်သွားတယ်။ဒီတခါအံ့ဩရသူကနန်းနယ်ကိုယ်တိုင်းပါ။ကျွန်တော်စီမလာပါဘူး။နောက်ပြီးအပြင်သွားဘူးလဲမပြောထားဘူး။ဖခင်ကြီးခမည်းများရုတ်ချီးမျက်နှာအူကြသွားတယ်။ရှင်မရင်ရှင်မအိမ်တွင်ကိုလမ်းခေါ်တော့ သောပြူမိခင်ကြီးမှာရည်ကြည်တုတ်ပြပြည့်ထွက်လာလည်ရဲ့မင်းသားအစောတော့လှုပ်လိုက်ပြန်ပြီကွာနန်းနယ်လာမှပဲတီတော့တယ်မင်းသားသူစီမလာဘူးတဲ့အပြင်းသွားဖို့မပြောထားဘူးတဲ့ဟောတော်ရွှေရွာပဲဟိုတစ်ခေါက်လို့စက်စင်းတိုက်ပြန်ပြီထင်တာပဲမင်းစီကအသက်ပြတောင်းတော့တည်တလားယူတော့ယူသွားတယ်ဘလောက်လဲ300လောက်တော့ရှိမယ်ထင်နေ package ji ma ma ji ma chan saut tat pi khang ko yan ne ke elo so lo le khu thi min ta pyan ma la de bu lu lut pi sha khai ma ya aw no me ma taw mu yu pi pyet ta na sha ni ma phyin so phyu ro te in da lon pya ya khat twa ja ba de ba law pay so so paung tin set san yi pai ma so phyu ga khe tu ma hout da jaung douk kha ro ma yaw la paw bu di lo so ro sei ma kaung soa ne be လူကြီးများကိုနှုတ်ဆက်လို့ပြန်ခဲ့ရတယ်။စောဖြူမိခင်ကြီးခမည်းသူကိုကြည့်စုတင်စကားတွေတဖြှွားဖြွားပြောလို့စောဖြူမှာမောင်နှမသားချင်းမရှိပါဘူး။စိတ်ထင်ရဟုတ်တတ်တဲ့ဇရာရှိတဲ့အပြင်အသက်ပြာကိုပေါပေါလောလောသုံးနိုင်တဲ့တထေသားတူဖြစ်လို့ပို့ဆူတာပေါ့။သူ့လန်းပေါ်ရောက်တော့ပဝင်းချင်းမှာလရောင်ကလွဲပြီးကြံ့နာဘာမှမရှိတော့ဘူး။အချိတ်အနိအထအယပွဲခင်းတဲ့မြေမြေရောက်ဖို့လိုနေပါပြီ။ ရမင်းရုပ်လေးရဲ့ကကြိုးစင်ပွဲကိုယနေ့နောက်ဆုံးကြည်ွေညာခြင်းမဟုတ်ပါလား။စောပြူမပါပေမဲ့လေရမင်းရုပ်လေးနဲ့တွေ့နိုင်မဲ့လမ်းကိုသူတည်းရောက်တဲ့ရှောက်ရပါလိမ့်မယ်။ဆဲ့ယုံတဲမှာကအချိန်စောပေမဲ့လူကားပြေးနေပြီ။လိုက်ကားလေးရှိကိုရောက်လာပြန်တော့ကလထိုင်နဲ့အဆောင်ကယနေ့မှတ်မိပုံပါပဲ။ကြွားပါတဲ့ထီလေးမင်းသမီးရောဆက်စင်ရရောအထဲမှာရှိပါတယ်။ လိုက်กาရဲ့အခြားတစ်ဖက်ကမနှီးကထမပူတော့ထိုင်းမှိုင်းမှုမျိုးနဲ့သူ့ကိုစီချိုနေတယ်။ဟာတထီလေးပါလား။သူ့ကိုမြင်မြင်ချင်းဇက်စင်ရကပြပြတဲ့လေအနှားရောက်လာတယ်။နောက်ပြီးဘာကြောင့်မှမသိ။နဂိုရီကြားယုံလောက်လေးတံမျိုးနဲ့တိုးတိုးဆိုလေရဲ့။ရမင်းသူသာနေမကောင်းမှုတထီလေးစေးတောက်ပြီးမိမ့်နေတယ်။ဟင်ခန္ဓာကိုယ်ရဲ့ဘေဘက်တဏီယာကအလိုလိုပြုတ်လုတဲ့ဝရီးယာရှိပုံမျိုးနဲ့ ซูกเนอออนตว ારે บาผิดโลเลเปนแมนตว ારે เทมายเยบยาตดอซูราลาซีเสียมาปะอูลาซูยิงตจีมีมีตอเลเซเสียปองแซงกาโดวิจีตั้นจีแทมะปูบาบูตึดตอเลมะซูยิงย่าบาบูดามิวก็ยะเมนตุซาผิดนีจาบาดีญะกะบูกาโยมะแตนัยบูเลตูมะกะลูมาไมยารายองเวงกะรีเลแตมปี้ตวาบีโซรอ တခုခုမျာ स स းမှားနေသလားဆက်စရာစကားကတာဝင်မဲ့လွနေထင်မိတယ်ယုံဝင်ကသိမ့်ပြတာ ਨੇ ဘယ်ကျဲမာရေးမကောင်းတဲ့လူကမကမဖြစ်ထွက်ကားရမင်းဆိုတော့ကျွန်တော်ကြိတ်လို့ရမလားဆက်စရာအနေငယ်အိုတိုအန်တန်ဖြစ်သွားပါတယ်ပြီးတော့မှရတယ်လေလာပါဇဲ့ရန်မင်းသမီးအချို့ဖိလင်းပြင်ဆင်နေကြတယ်လူရှင်တော်နှစ်ဦးကပြည်လုံးတိုင်နေတယ် အဖြစ်က ਾਇ ရင်ထားတဲ့လိုက်ကာတွေတစ်ခုပြီးတစ်ခုဖျက်ကျော်ပြီးသွားစେမှာတစားတနန်းနဲ့နေရာလေးတစ်ခုကိုရောက်လာပါရဲ့ဖျက်ကျော်လာသည်။မျှတွေထက်တဲ့ရဲ့တန်ရှင်သောရာရီအခန်းငယ်လေးတစ်ခုပါဆက်စင်ရာကလိုက်ကာလေးတစ်ဖက်ကိုလှက်ပြီးအတွင်းကိုကြည့်ကနန်းနွယ်ကိုတူးတူးပြောတယ်။မှိန်းနေရောမဲစိုးရင်စိတ်အပြည့်နဲ့နန်းနွယ်ကြည့်မီတော့ကုတင်လေးတစ်လုံးပေါ်မှာရမင်းယုတ်လေးတစားလှဲနေရှာတယ် အခမ်းဝါမှာသူတို့ရောက်နေတာကိုသိပုံမပေါပါဘူးဖြစ်နိုင်ရင်ဒီညသူကိုပေးမကြပါနဲ့လားဗျဘယ်ဖြစ်မလဲတထေးလေးရကျုပ်တို့အမှုပညာတဲ့ရေးဆိုတာပရိသက်အားပေးမှုနဲ့ရက်တရရတာလေကမဲလို့ဂတိခံပြီးမှထွက်မကရင်ပရိသက်ကိုစော်ကားတယ်လို့ဖြစ်သွားမှာပေါ့ကျုပ်တို့ဇက်အဖွဲ့လဲနံမဲပြက်သွားလိမ့်မယ်ရမင်းသူစားကိုယ်တိုင်းလဲပန်းကောင်အညွှတ်ချခန့်လန့်ရတယ်လို့ဖြစ်သွားမှာအဲ့ဒါတွေတော့သူနာမလဲပါဘူး น้ำ मले れတဲ့အတွက်လဲပြန်လေချိပเสียရာစကားမရှိခဲ့ဘူးနောက်ဆုံးညဆိုပေမဲ့ရမင်းသူစာလဲစက်မရေးမကောင်းတော့အလားတကြီးတော့မပြောင်းပြစ်ကြဘူးမှလားဟွဇက်စင်ရကအသက်ပြင်းချတယ်မရဘူးတထည်လီဤလေကပဲနေပြီတော်ကစပါးလာတယ်မိုးလင်းလာနဲ့ကျုပ်တို့ပြန်ရမှာဟင်အလုံးတော့မဟုတ်ပါဘူးကျုပ်ရဲ့ရမင်းသူစာရဲ့သူ့ဝေယာဝိဆာအတွက်ကလေးတယောက်ရဲ့ပေါ့ ແຈ່ນແດໂຕတွေກໍຕັ້ງຊີປີພີ້ພີ້ມາແປງຈາກມາချက်ຊင်းທີ່ပါລະອຍជីໂລລະມະນີ້ກະຍະມິນຕຸຊາပြောວ່າຫນົາປ່ວຍແລ້ວບໍ່ຊິປາບູຊູປ່ວຍກະບໍ່ຫມົດປາບູຕະທີ້ໄລແອອະຖາເກສາຕະຄຸບາຫນີປີບໍ່ເຮົາບໍ່ຫມົດຊິຢາດີປະຕາຍອິຖິຕົ້ຍຍາມາໄຕດໍມາຈາບາບູງ້າແຢະຕະບັດບໍຍະມິນຕຸຊາອະສາຍິນມໍຫມີດໍເດຫນີມະກ້າວແຢະជីແນ່ບະລ တခါတခါကြတော့လေကျုပ်တို့မှာញင်းလို့မတင်တဲ့ကိစ္စတွေရှိတယ်တတိလေးရဲ့လောကဆိုတာဒီလိုပါပဲစိတ်ချပါတတိလေးရမင်းသူစားဆိုတာကျုပ်ရဲ့တမိရင်လေးတယောက်လိုပါပဲဟိုးအရင်ကတည်းကအကောင်းဆုံးသူစားတွေကိုပဲပံပိုးပြီးခဲ့တာပါနေပြိုရောက်ရင်လေဆေးရကောင်းတမားကောင်းနဲ့ပြပါပါအခုပွဲကလည်းဘလို့မှကိုဖြတ်လို့မဖြစ်လို့ပါနောက်ပြီးမင်းသူစားအကြောင်းတတိလေးမသိသေးလို့ပါ ကျုပ်ကနားခိုက်ရင်တော့နားမဲ့မိမသားမျိုးမဟုတ်ပါဘူးပရိသက်ကိုကပြဖြောပြင်းနေရရင်ကိုចែនារីအကုန်ឝမိပြီးအជីណက်ကြီးជីណက်နေတဲ့မိမသားမျိုးလေးဒါក៏တော့យំပါတယ်ជីណက်လို့လဲតបោអាលំពីထတာပေါ့နောက်ဆုံးတော့បាឡាទាំងអ დესაც ាအလုံးကိုဆက်សិនហើយ ਲੈ ထែបីဖြစ်တယ်။ရមင်းទ uza ရဲ့ចំម៉ាយីឯត្រមិត្តាលសောင်នោះပဲតបោថាពីបាជា ဒီဒီကြိန်တော့မနှိကလို့ဆက်စီရမြန်တာအရောက်တောက်မသွားဘူးအတုံအာနာဟန်တွေတထူးကြကြပေါ်သွားသေးတယ်ဂျီစုပါပဲတတိလေးရဲ့တတိလေးတို့မြို့လာခဲ့ရတာကျုတ်တို့ဇက်အဖွဲဖြစ်နက်ပြီရောက်ရတယ်လို့ပါပဲဗျာအပိတဲ့ပရိတ်သက်ကလည်းမြာတတိလေးတို့လိုမေကောင်းစီကောင်းတွေလည်းတွေ့ရနဲ့ကျုတ်တို့ပြန်နေဆိုပေမဲ့လေနေပြီတော်ရောက်ရင်အချိန်မရွေးကျုတ်တို့ဇက်အဖွဲစီဝင်းမှာထွက်ပါ တတိလေးတို့ကိုကျုတ်တူတက်ဖွဲ့လုံအမြင်အမှတ်ရာနေပါ။လိုက်ကလေးကိုလှက်လို့ရမင်းရုပ်လေးကိုနောက်ဆုံးအကြိမ်ကြည်မိတယ်။အင်းခွဲရတော့မယ် क्वे ။ဇက်စင်နဲ့အနည်းဆုံးမှာရရင်စိုးတတိထိတ်နဲ့စောင်းညောနေမိပါတယ်။တကောင်ချိန်နှီးပါမှာခုနှစ်ထွေကကြိုးတွေနဲ့တကွင်းလုံတဲတဲလှုပ်စောင်းညောနေတဲ့မင်းသမီးလေးစင်ပေါ်တက်လာတယ်။နေမကောင်းဖြစ်တာတော့လေခေါင်းခါခြေလက် အကုံတုံးလို့အကောင်ဆုံးတင်ဆက်ပေးသွားခဲ့တယ်။လေးစားပါတယ်ကွယ်။သချင်းလေးတစ်ပုတ်လေးဆိုသွားရဲ့။ခွဲရတော့မင်းချိရသူရဲ့တဲ့။အုံမိုင်းနဲ့မနာခင်တတော်များများကိုသူ့ကြုံပူးခဲ့ပါရဲ့။ဒါပေမဲ့ဒီနေ့မနက်တော့ဘယ်အရာမှလွန်းလွန်းဆွဆွရှီမမီခဲ့ပါဘူး။မိုးစင်စင်လင်းသွားပြီးတဲ့အချိန်မြူရီဆိုင်နေစဲမှုမြင်ကွင်းကမှောင်ရီဝိုးတော်ဝါဆန့်လွန်းနေတယ်။ ပြီးတော့သူအထင်မိုးတိမ်အချို့တက်ဖွဲ့မှုထူးထူးခြားခြားပြင်ဆင်နေသလားပဲလွန်ခဲ့တဲ့나ဤအတော်များများကတော့ဤအည့်က်ဤနီယာဟာအလွန်တရာမှတိုက်မြိုက်ဆီကားခဲ့တဲ့ပွဲခင်းကြီးတစ်ခုပါယခုတော့စွန့်ပြစ်ပစ္စည်းများစွာရဲ့ဈာမမတိနုတဝက်အိမ်မက်တွေနဲ့အကြီးတန်းကနေပါတယ်ပရိသက်ใจနှစ်သက်တဲ့ပွဲလန်းတဲ့ပင်ဖြစ်ခဲ့တယ်လို့ เจ้าเว่ผอกาသူတွေလည်းအချီလှခဲ့ကြပါတယ်ဆဲစကားနဲ့ဆိုရရင်အောင်ဖြာလိမ့်ခဲ့ကြတယ်ပေါ့တိုးတောလည်းအောင်ဖြာမလိမ့်နိုင်သူလူတအူတော့ပွဲခင်းအလေမှာထီထီကြီရှိနေပါတယ်သူပေါ့ဆဲတမကိုយူးយူးမှုမှုချစ်မိတော့တယ်ခုနှစ်တွင်ငမိုက်ตาတယောက်ပေါ့ဇာပွဲတိမ့်ပြိ့မဲ့အိမ်မပြောင်းဖြစ်သေးဘူးရမင်းသူစားလူရီထိုးထားတဲ့ ဆပွဲတော်ညာပကြကားကြီးကိုအကြောင်းမဲ့ငင်းနေမိတယ်ခုချိန်ဆိုတညလုံးကပြဖြောပြေးတင်ဆက်ခဲ့တဲ့တပင်အမှုပညာတဲ့များအိဆက်အနားယူနေကြလောက်ပြီထင်ရယ်တချို့လည်းယခုမှအိဆက်ဖို့စူးစားနေကြတာလည်းဖြစ်နိုင်ပါတယ်သူရရဲ့ရမင်းရုပ်လေးရောအိဆက်နေပါလားတို့မဟုတ်အိမရအောင်နေမကောင်းဖြစ်နေပါလားဖြစ်နိုင်ရင်တော့ဇဲ့ယုံနောက်ထဲအထိဝင်ပြီး ရမင်းသူစားကိုတွားကြည့်ပေးချင်တာပါခယူးဆိုင်သူရှီကောင်းရှိနိုင်ပေမယ့်သူစိတ်သိမ့်မချင်ဘူးလေမြောက်လီအီအီကနှာတိပြားကိုလာရိုက်တယ်မောက်တုံစံနဲ့လီအီအီကိုယူရှာရတော့လေသူ့ရင်ကိုအေးမလာစေပါဘူးတကယ်တော့သူ့စပင်မျက်နာနဲ့အဝိအစားတို့မှာယာတီဥဒုရဲ့လွန်လွန်ကဲကဲချေလဲမှုကြောင့်အေးဆက်နေပါ비ကိုကိုကိုပြန်ငုံကြည့်ပြီး ပါကြောင့်ရင်းမတိပြုံးမိသွားပါတယ်အင်းနဗီနာမှာသူ့လို့ကိုလို့ရက်ကြီးနေသူတွေမရှိတဲ့အတွက်လဲချိန်နှံ့မိတယ်ရုပ်ဆော့အစုံစောဖြူအောင်ရှေ့မနေပါဘူးဒါဟာအချစ်ဆိုတဲ့အလံတော်တစ်ခုအောင်မှာသူတယောက်ထဲတာမမမမရှိနေကြောင်းဘသူတွေတိတိမတိတိကိုယ်တိုင်သာတည်တဲ့တက်တီတွေပါပဲချလွင်ချလွင်ချလွင်ကျူတန်လေးနဲ့အတူ မြင့်ခွာတဲ့အချို့လူလူကိုနောက်ဖက်စည်းကကြားလိုက်ရတယ်။လဲကျမိတော့မြုံငွေတွေတိုင်းနေတာကလွဲလို့ဘာမှမမြင်ရဘူး။အတန်ကတဖြည်းဖြည်းရုပ်လုံးပေါ်တဲ့ထက်ပေါ်လာပါရဲ့။အတော်ကြီးကြာမှအဖြူရအုံမိုင်းမိုင်းမြူကလည်းကားကြားကနေတကောင်ဆွေမြင်းလဲလေးတစ်စီးထွက်ပေါ်လာတယ်။တည့်ရတော့အပြင်းအစင်နဲ့စိတ်ကူးရင်စရာကောင်းတဲ့မြင်းလဲလေးပါ။မြင်းလဲမောင်းသူကမျက်နာသားဖို့ပြီး ဆောင်ကြီးတစ်ထဲကိုတခုလုံးလုံအောင်ခြုံထားတယ်။မြင်လှလေးကသူ့နဲ့မလန့်မကန့်မှရက်သွွားလေးရယ်။မြင်းကိုဇက်တက်လို့လှဲနေတိုင်းမှာကြိုးချီပြီးလှဲစရာခုံစင်းလာတယ်။ပြီးတော့ရက်နေတဲ့သူ့ကိုน้ําမလဲနိုင်တယ်လို့ရောင်အားအားကြည့်ရင်ပွဲခင်း내ကိုတုတ်တုတ်ဝင်သွားလေးရယ်။မကြပါဘူး။ဝင်သွားတော့ကအတိုင်းပဲတုတ်တုတ်ပြန်ထွက်လာတယ်။ပြီးတော့လှဲကိုလာရလမ်းပက်ပြန်လှည့်ရင် တစုံတရာကိုအတင်းဆောင့်မျောနေတယ်ထင်ရတယ်။ထင်ထားသလိုမဖြစ်ပါစေနဲ့လို့ဆူတောင်းနေတဲ့ကြားကသူ့ဆူတောင်းမပြေခဲ့ပါဘူး။ရမင်းသူစားဆိုတဲ့ကြော်ညာပကြီးကားကြီးအောက်ကဖြတ်ပြီးလူသုံးဦးထွက်လာနေပြီလေ။လွယ်အိတ်ကိုတဆောင်းလွယ်လို့ခေါင်းပေါင်းစာကိုကြစ်ကြစ်ချီထားတဲ့ဆက်စရာပြီးတော့ချီပွားမှိုင်းမှိုင်းလေးတစ်ထည်ကိုကိုမပတ်ရင်း လုံလီလုံလဲခြေလမ်းတွေနဲ့သူ့ရဲ့ရမင်းယုတ်လေးသူတို့နှစ်ဦးနောက်မှမှာတကောက်ပါပိုက်ထားတဲ့မိမ်းမငေးတယောက်သူ့ကိုတွေ့တော့ရှေးဆုံးမှာရှားလာသူဇက်စင်ရအံ့ဩသွားတယ်။ဇက်စင်ရကတခွန်းဆိုလာတယ်။အချိန်တော့ရပါသေးတယ်။တထီလေး ਨੇ တိုက်တိုက်ဆိုင်ဆိုင်ကြုံရတာကံထူးတယ်။ငါတို့လဲပေါကါစောင့်နေမယ်ရမင်းသူစားတထီလေးကိုနှုတ်ဆက်လိုက်ပါအောင်ဇက်စင်ရ ਨੇ အတူ ထကောက်မှာပိုက်ထားတဲ့မိမငယ်လေးတူသူ့ကိုဖြက်ကြောတာတယ်။ပြင်နိုင်ရင်ဒီနေရာမှာပဲအချိန်တွေကိုရပ်ထားလိုက်ခြင်း ਨੇ ကွယ်တကယ်ပါ။ပွဲပြီးကြတဲ့ကဒီနေရာမှာပဲရှိနေတာမှလား။ရမင်းယောက်လေးကသူ့ပုံစံကိုတွေ့တွေ့လေးကြည့်ရင်းစူလာတယ်။သူမငင်းပြတ်တော့ပါဘူး။ခေါင်းပဲနှိမ်ပြလိုက်တယ်။ဒီလောက်မြူခိုးတွေတဲ့အိမ်မပြန်မဲဘာလို့များရက်နေရတာလဲရှင်ရဲ့။ ရှင်ရဲဆိုတဲ့စိတ်မသက်သာပွဲအပျော်လေးကြောင့်သူပြုံးမိသွားတယ်။အိမ်လဲမပြောင်းကျင်သေးလို့ပါ။ပြီးတော့ဒီနေရာလေးမှာလဲဆက်နေကျင်သေးလို့။တက်ပြင်းချတဲ့တေတေကိုကြားလိုက်ရတယ်။မနှိမ့်ည့ပွဲမစခင်ကျွန်တော်ရောက်လာသေးတယ်။ဆရာပြောပါတယ်။ခုရောတက်တာရဲလားဘလို့နေသေးလဲ။သူဇာရဲ့ခန္ဓာကိုယ်ကအယမ်းပြင်ပန်းသွားရင်အဲ့ဒီအတိုင်းမှာပဲ။နားလိုက်ရင်တက်တာသွားရော မနေ့ကသူ့လာသွားတဲ့အချိန်သူ့စာနားနေတာလေနှိနှိချိုက်ချိုက်လေးအိပ်ပျော်သွားတယ်ထင်တယ်။အဲဒါကြောင့်ညကသူ့စာထွက်ကနိုင်တာခုတော့တက်တာနေပါပြီ။ဒါပေမဲ့မပေါ့ပါနဲ့အောင်တော့အေးရောက်ရင်လဲစိစိအာနဲ့ဆက်ပြပါ။နောက်ပြီးပျော်တဲ့မပျော်တဲ့စဉ်းစားရသေးတယ်။ရမင်းယောက်လေးရဲ့အခြေအနေကိုသုံးသက်ကြည့်ပြီးတော့မှသိလဲအပြင်းမကန်မခံပါနဲ့လား ရှင်မင်းယောက်လေးတိုးရှာရှာကြီးလေးရဲ့ဒါပေမဲ့သူမရဲ့ဤတန်းတွေမှာအသက်မပါပါဘူးကျမတို့ဘဝကရှင်တို့လိုမဟုတ်ဘူးတထလေးရဲ့ကို့ဘဝကိုကို့ပိုင်တာမဟုတ်ဘူးပင်ပန်းလို့ဘလောက်ပဲနားချင်နားချင်ကံကြမ္မာကနားခွင့်ပေးမလာဘူးတခါတလေတော့လေကို့ဘဝကိုစိတ်ပြတ်မိတယ်ဖျားရှိရောက်တိုင်းလဲစွတောင်းဖြစ်ပါတယ်ပင်ပန်းလာတာနဲ့ နာကွင်းရတော့ဘဝရှားရပါလိုဤလိုကိုကိုယ်တိုင်းကပဲညံ့နေလို့ရမြင်ယောက်ကလေးရဲ့ပျောစကားကိုအပြည့်အဝနားမလည်နိုင်ခဲ့ဘူးသူမကတော့သူမရဲ့ပင်ကိုဟန်လေးအတိုင်းတွေ့တွေ့လေးကြည်လာပြန်တယ်။ဘာပဲဖြစ်ဖြစ်ပါလေဒီမျိုးလေးမှာကပြဖြောပြေခွင်းရခဲ့တာကိုတော့တကယ်ပဲဝမ်းမြောက်မိပါတယ်။အစောနဲ့မြို့သူမျိုးသားတွေကိုလည်းချစ်တယ်။ရောက်နေစဉ်အတွင်း ကြည့်ရှုဆောင်မှပြေးခဲ့တဲ့တထေးလေးကိုလဲတကယ်ကိုကျေຊုတင်မိပါဗျာကျွန်တော်တို့ကအရင်ရှင်ပဲအဲ့ဝွေကြီးရမှာပေါ့တကယ်ကဇကားမှာတဝက်တစ်ပြက်နေရက်သွားပြန်နေသူစီကဆက်ထွက်လာမယ့်ဇကားကိုရမင်းရုပ်လေးမှာပြီးငံ့လင့်နေပြန်တော့ကောင်ကိုငုံပြီးသားနှုတ်ထက်ဇကားကိုတတူဆုံမိတယ် ကျွန်တော်တို့ကိုရမင်းသူစာမိသွားမှာကိုပဲစိုးရင်နေမိတာပါခန္ဓာကိုယ်လေးတက်တဲလှုပ်ယမ်းလို့ကြီးပါတယ်တထေးလေးကစေးပွားရေးအပြင်ကြပြရိစာရိလဲရေးတယ်ထင်တယ်နော်။ဘာဖြစ်လို့လဲအတွေးတွေကအရန်ကြပြဆန်နေလို့ရှင်ဘက်ရဲ့အတွင်းတက်နေရမှာမစို့တလောက်လေးအောင်းသွားမိရဲ့စိတ်ထဲကလေးမကြည့်တင်ခဲစို့မိသွားတယ် แกบิอาแสนน่ะမဟုတ်ပါဘူးကိုယ်လူသားဆန်တာပါလူသားဆန်တာမှာအချစ်ကိုအချစ်လို့ရှိုင်ရှိုင်နက်နက်ခံစားတတ်တယ်ရှीခစ်လူသားဆန်တာပါအေးလေငါလူလူမျိုးကလဲတစ်ခစ်တည့်ောက်တောင်မပေါ်တက်လေတော့ဘ누구ကမအပြစ်မဆိုခြင်းတော့ပါဘူးစိတ်ချပါတတိလေးကိုရဟောဒီအစောလက်တစ်မျိုးလုံးကိုရသူစားဘယ်တော့မှမမိပါဘူး ယုံယုံရဲရဲယုံမိပါစေလို့ပဲဆုတောင်းမိပါတယ်ခွဲရတော့မယ့်အရေးကြောင့်စိတ်အစဉ်မှာတနစ်နဲ့စိုးတက်လာလို့လေနောက်ထပ်ဘာစကားမှမဆိုမိတော့ဘူးချက်လွင်ချက်လွင်လေဆံမွေးပဲခါလိုက်တာလားလေဆံမွေးမခါခါအောင်မင်းကိုတမြင်လုတ်လိုက်တာလားမသိပါဘူးသူတို့ရဲ့ကြောဘက်မလန့်မကန့်မှာရဲဆောင်နေတဲ့မြင်းလေလေးစီကအတန်ထွက်လာတယ် ရမင်းယောက်လေးကကောင်းလေးငယ်ကလှည့်ကြည့်ရင်အမန့်အတိုင်းပြော့ရရင်ဒီမျိုးလေးမှာသူစာဆက်နေကျင်ပါသေးတယ်။နေပြီတော်ကိုမပြန့်ကျင်ဘူး။နောက်ပြီးဇေယာတိပအတိုင်းကိုလည်းသူစာမသွားကျင်ဘူး။ဒါဗိမဲလေးလေသူစာမှာညင်းပိုင်ကွဲမှာမရှိတာ။သူစာနှုတ်ဆက်ခဲ့ပါတယ်နော်။သူစာသူနှုတ်ထက်စကားကြောင့်လှမ်းလက်စအချီလန်းတို့ယက်သွားတယ်။ အန်ကိုကြိတ်ရင်တရွေးကိုသာမြူချမိတယ်။သူတခုခုကိုလွတ်လွတ်ကျွတ်ကျွတ်ပြောလိုက်ခြင်း ਨੇ ။ဒါပေမဲ့အဲ့ဒီအခြေအနေကမချစ်မရဲစိတ်တွေနဲ့ရှင်ဝါးမှဆုံနေတယ်။ရမင်းရုပ်လေးကသူ့နှုတ်မှထွက်ကြလာမဲ့ဇာကနေအတူသူ့မျက်လုံးကိုစူးစိုက်စွာစိုက်ကြည့်နေပါတယ်။ပြီးတော့တထေးလေးကိုသူသာတခုခုနားလေလိုက်သလိုပဲ။ခန္ဓာကိုယ်ရဲ့ဘယ်ဘက်တနီးအားက တိတ်ခနဲ့ဆောင့်ခုံနေနှခမ်းကိုဖိက ਾਇ င်ဥကောင်ကအလိုလိုငုံသွာမိတယ်ရမင်းရုပ်လေးကသူမရဲ့လက်နှက်ဘက်ကိုတင်းတင်းလေးပိုက်ထားသူ့ကိုကြည့်ရင်သူ့စာလေးငငယ်ကပန်းလေးတွေပွင့်လာတာမြင်ရင်တိတ်ပျော်တာပန်းပွင့်လေးတွေကိုလည်းသိစ်ချတာခြေလွန်းလို့ပန်းပွင့်လေးတွေကိုနဲ့အမဲရှိနေအောင်တင်းစီဖို့ကြိုးစားခဲ့ဘူးတဲ့ပန်းလေးတွေကိုချိုးတယ် ပြန်ရွံ widetilde တာလေးတွေထဲ့ပြီးတိနေ။ဒါပေမဲ့ရဲ့လေးနည်းနည်းကြာလို့ရွံ widetilde တာအဖုံးလေးကိုဖြွင့်ကြည့်တဲ့အခါပန်းပွင့်လေးတွေကအရင်လိုမဟုတ်တော့ဘူး။တချို့လဲညှိုး yor သွားတယ်။တချို့ကပွင့်ဖက်ကလေးတွေကြွေကျကုန်တယ်။ငါချစ်တယ်လို့သူတို့ငါ့ကိုမချစ်ဘူးဆိုပြီးသူ့မှာငငယ်ကဝမ်းနေလိုက်ရတာလေ။တကယ်တော့တထေးလေးရဲ့ပန်းဆိုတဲ့အရာက အပင်ပေါ်မှာရှိနေတဲ့အချိန်ဟာအလားဆုံးပဲ။သူ့မှာကိုပိုင်လွတ်လပ်ပိုင်ခွင့်၊ကိုပိုင်ရှင်သန်ခွင့်နဲ့ကိုယ်တိုင်ဖူပွင်ခွင့်ရှိတယ်လေ။နန်းရွယ်တိတ်ဆိတ်စွာရမင်းရုပ်လေးပျော်စကားရဲ့အတိတ်ပဲကိုပေါ်နေမိတယ်။မညာရန်ဆိုရရင်သူစားဟာပန်းကောက်တပွင့်မဟုတ်ပါဘူး။တတိလေးကသာအပင်ပေါ်မှာသူ့အတိုင်းတင့်တယ်နေတဲ့ပန်းလေးတစ်ပွင့်မှာ သူစားကြောင့်တထေးလေးရဲ့ပွင့်ဖက်တွေကြွေကျသွားမှဆိုရယ်ပျော်ပြီးပြီးချင်းပဲလှည့်ထွက်ကားသွားတယ်တလံနှစ်လံသုံးလံစိုးနစ်နေလျက်မှာပဲတင်ကြားပေးသူကိုရိုင်းပြလိုက်တော့တပည့်တယောက်လိုသူဆုံမိသေးတယ်သူစားစီကျတော့လာလယ်မင်းနော်ခြေလန်းတို့ရက်သွားရဲ့ကြောပေးလျက်မှာပဲတခွန်းဆိုတယ်သူစားကတော့မလာစီခြင်းဘူး မနက်ခင်းအလင်းရအချို့ကသူ့အခန်းတွင်သို့ပျကြည်ကားဆန်းဆန်းထိုးကြနေရယ်အလင်းရနှင့်အတူအပြာရအခိုးအငွေ့တို့ချို့လဲတိုးဝှေ့ဝင်ရောက်လာပါれဥတိန်ခိုးခြံထဲမှာအမိုက်ရှင်ပြီးမိရှို့ထားတယ်ထင်ရဲ့နန်းရယ်ခုံလေးတစ်လုံးပေါ်မှာထိုင်ရင်းမျက်လုံးကိုမှိတ်ထားမိတယ်ဆက်ဆာခြင်းတော့အာယုံမှာအမောင်းကလွဲပြီးဘာမှပေါ်မလာဘူး တပြေပြေနှင့်အရင်ဆုံးကြားလာရတာကဆိုင်တန်ရွာသားတယောက်ရဲ့ကျွန်းကျင်နိုင်နေသောတီးခွက်တွေအောင်မှာထွက်ပေါ်လာတဲ့ဘုံတူဘုံရှိတန်ပြီးတော့လင်းကွင်းတန်ဝါလက်ခုတ်တန်နှဲတန်မောင်းတန်ပတ်မာကြီးတန်ထိုအသံတွေကတဆင့်ချင်းဆိုသလိုတပြေပြေကြားလာရတယ်။ထိုနောက်မှာမှရွှေရောင်တလက်လက်လင်းနေတဲ့မင်းသမီးလေးတစ်ပါးက ပြက်ပြက်တလို့အာယုံပေါ်မှာပေါ်လာတယ်။မင်းသမီးလေးကချိုးလွင်သောအပြုံနဲ့ပဝါလေးကိုခတ်ရင်းကကွက်တခုကိုဆင်ရင်နေတယ်။နန်းရွယ်ထိုင်နေရမှအလိုလိုထရဲမိသွားပါရဲ့။မင်းသမီးလေးဤသူသူခန္ဓာကိုဟာလဲအလိုလိုကွေးညွတ်ပြောင်းလာတယ်။ခေါင်းကိုငုံရင်းလက်ကိုတစ်စက်ချိုးလိုက်တယ်။ပြီးတော့နောက်တစ်ခွက်ဟုတ်တယ်ဒီအတိုင်းပဲ နှလုံးသားမှတိကြသွားကာမျက်လုံးကိုဖွင့်လို့ခွက်ထဲမှဆုတ်တံကိုနှိုက်ထုတ်လိုက်တယ်။ပြီးတော့ဆွဲလက်စပကြီကားပေါ်သို့ကောက်ကျောင်းတွေထက်တင်လိုက်တယ်။ဒီတကားရေလားမဟုတ်ပါဘူး။အိယာပေါ်မှာနေရံမှာကြမ်းပြင်းမှာတကားအောင်မှာပကြီကားတွေပွာနေတယ်။အလုံးတော်ရုပ်ပုံတွေဟာလေမင်းသမီးလေးတစ်ပါးကာကျိုးစင်နီဟန်ကိုရှူတော့မျိုးစုံကောက်ကွက်မျိုးစုံနဲ့ ဆွဲထားခြင်းတာဖြစ်ပါတယ်ရမင်းရုပ်လေးဟုတ်ပါတယ်ရမင်းသူစားပြန်သွားနေနေတဲ့ကနှလုံးသားတဲ့ကရုပ်ပုံတွေကိုပကြီပုံတွေအဖြစ်ပြောင်းလဲပြင့်နေမိခြင်းပဲဆိုပါတော့ဘယ်တော့ကြာသွားတယ်မသိဘူးဥတိန်ခိုစကားသံကြားမှတတိဝင်လာတယ်တာနန်းနှယ်ဩဥခိုဥတိန်ခိုကသူဆွဲထားတော့ပုံများကိုအထူးအဆန်းလို့ကြည့်ပြီး ဒါတွေကပွဲတော်တုန်းကကျွန်တော်တို့တွေ့ကြတဲ့ရမင်းသူစားချက်အဖွဲကမင်းသမီးလေးရဲ့ပုံလေးလှလားအင်းလှတယ်နေရာအနှံ့အပြားမှာကျဲလွင့်နေတဲ့ပျကြည်ပုံများကိုလိုက်ကြည့်ရင်ဒါနဲ့တားပေတုန်းကကတက်သွားတာလဲပိတ်ကားပေါ်လှုပ်ရှားနေသောသူရဲ့စုတ်တံလေးမှာမတိမတာတုံ့နေသွားပြီးဥခိုရောက်နေတာတော်တော်ကြာနေပြီထင်နေ သာစကားနေကလေးကပါဘယ်မတိပါဘူးဥခုရင်းမင်းသမီးကသွားတဲ့ကကွက်တွေအားလုံးမှတ်မိနေတယ်ကိုကိုကိုအကတဲ့တယောက်လို့စိတ်မာထားပြီးသူကသွားတယ်လို့လိုက်လို့ကြည်နေတာဒီပုံတွေကတော့ကို့မှတ်ညာကိုမယုံလို့ထတ်ဆွဲထားတာတွေပေါ့မိသွားမှာစိုးတယ်လीပကြီးဆွဲတဲ့သွားတော့ငါလဲဒီအတိုင်းပဲထင်တယ်เนาะဥတိန်ကိုကမှတ်ချက်ပြေးတယ်ဘယ်လိုပြောရမလဲအင်း ပြောရမှာခက်တော်လေခက်လာတယ်။လွန်ခဲ့တဲ့၄နှစ်ကသူတို့အစောနဲ့မြို့သူမြို့သားများကောင်းမှုအပြင်နဲ့ဖယားစီတီးတဆူကိုမြို့ကြီးမှတည်ကြတယ်။တီထားပူဇော်ပြီးတဲ့နောက်မှာအတွင်းနေရန်တွေကိုစေရီပကြီးကားတွေနဲ့ရေးဆွဲပူဇော်ဖို့နေပြီးတော့မှပညာရှင်အဖွဲတဖွဲရောက်လာပါတယ်။ထိုရက်ပိုင်းနန်းရွယ်ပေးမှမတော်ပဲဖယားစီတီးအနီးမှာပဲရှိနေခဲ့တယ်။ ဉာဏ်စေရီပညာရှင်များလောက်တဲ့များဂိုင်းတဲ့များတို့ကိုဒီဇိုင်းမမဲ့ကြိရှုမိခဲ့တယ်ဆိုပါတော့သူတို့လည်းပြန်သွားရောနန်းနယ်လေပကြီးဆွဲတတ်သွားခဲ့တာပါပဲငါသားကတော့ဘေဘွားကဖြစ်ခဲ့တဲ့ပါရမီတွေလည်းမသိပါဘူးကွာ바ဖြစ်လို့လဲဥခိုးပညာတစ်ခုကိုပင်ပင်ပန်းပန်းမတင်อยู่ရပဲလွယ်လင့်တကူတက်မြောက်တယ်လေကုကုကုနားမလည်နိုင်တော့အเจ้าတွေထဲမှာ သူအเจ้าကထိတ်ဆုံးမှာရှိနေပါတယ်။အဲ့ဒါပြီးရင်တော့ရမင်းသူစားကိုယူးယူးမှုမှုချစ်မိသွားတဲ့အเจ้าမှာ။ဒါပေမဲ့ဥခိုတင်းနေ။ပါရမီတော်တော်လေးပဲ။အရာရာတိုင်းကိုတော့လိုက်ခံစားဖို့မသင့်တော်ဘူး။ရှင်တွင်မှာစိုးထိတ်မှုလေးတစ်ခုတော့ဖြစ်သွားမိတယ်။ဥခိုစကားကရမင်းသူစားစီတို့မြားဥတီနေတာလား။ကျွန်တော်သိနာမလဲဘူးဥခို။ဒီလိုသား အရာရာတိုင်းကိုလိုက်ကန့်စားနေတဲ့စိတ်ဟာတည်ငြိမ်မှုမရှိဘူးလေတည်ငြိမ်မှုမရှိရင်စိတ်တက်ဟာမໄຂပါဘူးမໄຂရင်တကူးဆွမ်းအားကြီးမလာဘူးစိတ်တကူးအင်အားနှေးပါရင်ကြီးကျယ်ထင်ရှားတဲ့အလုပ်တွေမလုပ်နိုင်တော့ဘူးပေါ့ဥခိုကတားကိုချမ်းသာယုံတင်မဟုတ်ပဲရာစုနှစ်တွေပြောင်းသွားတဲ့အတိုင်းတားရဲ့အရေးအသွေးတားရဲ့လောက်ရက်ကိုလူတွေတခုတ်တရပြောဆိုနေရတဲ့ တွန်းဆွတန်းတားနေရတဲ့ပုပ်ကော်မျိုးဖြစ်စေခြင်းသာဥခိုရဲ့စကားကြောင့်နန်းຫນွေရင်တွင်မှဝင်တို့ဝင်ပိုးကြည့်တခုလိုလေးလံသွားရတယ်။ကိုတိုင်တောင်မမတ်ဘူးတဲ့အိမ်မက်ကိုဥခိုကမတ်နေပါရောလားတက်ပြင်းချရဖို့တောင်းဝင်လေးသွားရတယ်လို့မျိုးမနှက်ခင်အလင်းရောက်ချာမိကိုငွေတွေချာမှနှစ်ဦးသားခဏတာတိတ်ဆိတ်သွားလေထိုခဏမှာပဲ အခန်းအပြင်ဘက်စင်းကြမ်းမှအမော်တကိုခြေတံတစ်ခုနဲ့အတူစကားအချို့ထွက်လာတယ်။ဦးကြီးတိန်ကိုနဲ့သခင်လေးအထဲမှာရှိနေတာလား။အေးရှိတယ်မို့ညင်။ဘာအရေးကြီးလို့လဲ။ဦးတိန်ကိုကခက်ဆက်ဆက်မိလိုက်တော့သခင်လေးစောပြူအင်းကလူတယောက်စကားပါလာပါရဲ့။အရေးကြီးလို့သခင်လေးနန်းွယ်ခုချက်ချင်းလိုက်ခဲ့ပါတဲ့။ဟင် သူကိုတွေးတော့စောဖြူမိခင်ကြီးမှပြပြတဲ့လေပြေးလာတယ်။တာနန်းရွယ်မင်းတငယ်ချင်းကိုထိမှအောင်ွယ်မ낵ကလေးကတယောက်ထဲအော်ဟစ်တောင်းကျန်နေတာနေပြိုတော်မှတကယ်ကယ်လုံနေတယ်။ဦးကြီးတို့လည်းဗာမဲညာမသိလို့သူသွားမယ်ဆိုတိုင်းပြီးမလွတ်နိုင်ဘူးလေ။အဲ့မှာတောင်းကျန်တော့တာပါပဲကွာ။ဖခင်ကြီးမှလည်းမျက်နှာပြပြနဲ့ညှိရှာတယ်။စဉ်းစားမရတာက စောဖြူနေပြီတော့သွားမယ်ဆိုတဲ့ကိစ္စပါ။ဖအကြောင်းများပါလိ။ဒါနဲ့ပဲစောဖြူမိခင်ကြီးခေါ်ဆောင်ရအောင်နန်းွယ်ပါလာခဲ့ရတယ်။လှေကားမှတက်ပြီးအပေါ်ရောက်တော့လှေကားထိပ်မှအစ်င့်အနီအထားရැဆောင်နေတဲ့အဆောင်များကိုတွေ့တယ်။အဆောင်နှောင်းချထားရတယ်ဆိုတော့စောဖြူဘလောက်များတောင်းကြံထားပါလိ။စောဖြူရှိရာအခန်းရှိရောက်လာတော့မိခင်ကြီးကအနားကိုကပ်ရင်း လီတန်အုံအုံဖြင့်အထဲမှရှိတယ်။ဒါဆိုရင်တော့မမထုတ်တော့ပါဘူး။တွေးလီအားကိုပါတဲ့သားရင်မင်းတငယ်ချင်းကိုထိမအောင်။တကားမှပိတ်မထားဘူး။စေယုံစီထားတာမှဒတိနယ်ပဲခက်ပြပြဆွဲပွန့်လိုက်တယ်။အတွင်ရောက်စင်မှာပဲနန်းရွယ်မြလုံးတို့အံအောပြူကျဲသွားရည်။နန်းရွယ်အိခန်းကိုစောပြူအခြေမရွေးဝင်ထွက်လဲပတ်နေကြဖြစ်တယ်လို့ သောပြူအခမ်းဒီလဲနန်းတွင်အတွက်မစိမ့်ရသောနေရာဌာနတစ်ခုပါဒါဗိမဲ့အခုမြင်တွေ့လိုက်ရတာကကြီးမာသောရံပွဲတစ်ခုပောက်ပောက်ွယ်ွယ်ဖြစ်ပွားထားသလိုအခန်းထဲမှာရှိသည်မြပြည့်စည်ရာတွေအလုံးကျိုးပဲ့ပြည့်စည်နေတယ်စပွဲခုံထိုင်ခုံတွေကလောလောလတ်လတ်ရိုက်ချိုးခံထားရတော့ပုံစံအပြည့်ရေတကောင်ရေဦးတို့မှာလဲအကျဲကျဲလွင်ကာ ကျံပြင်မှာနင်းရက်စရာမရှိ။ရှင်រីလည်းတခန်းလုံးစူရွှဲ။ဆောင်းခေါအောင်အဝတ်အစားတွေကဟိုတစဒီတစ။ကုတင်တိုင်းတွေပါကျိုးပြီးအခန်းတစ်ခုလုံးကစစ်တလင်းတွေရောက်ထားသလိုဖြစ်နေတယ်။အစိုးဆုံးကတော့စောပြူခန်းနာကိုအပေါ်ပိုင်းမှာအင်းကြီးမရှိတော့ဘူး။ချွေးတန်ရွှဲရွှဲနဲ့အခန်းထောင့်မှာငုံငုံကြီးထိုင်နေတယ်။စောပြူ သူခေါ်တန်ကြာတော့ငိုက်ကြနေတဲ့ဦးကမောလာတယ်။ငါနေပြီတော့သွားမလို့နန်းွယ်။စောပြူစကားကြားပြီးသူဘာပြန်ပြောရမှန်းမသိခဲ့ဘူး။ဒါတွေကငါ့ကိုပေးမသွားဘူးလေ။ပျက်စီးကျဲလွင့်နေတာတွေကိုကြည့်ပြီးစောပြူခနဲ့တဲ့တဲ့ဆိုရဲ။နောက်ပြီးငါတောင်းတဲ့အသက်ပြာငွေကိုလည်းမပေးဘူး။နန်းွယ်စိတ်ဝင်စားရပါပြီ။စောပြူဆိုတာထင်တယ်လို့နီး ထင်သလိုတုံးနေတဲ့တထေသတူဖြစ်ချင်တာအကုန်ပြည့်ခွင့်ရှိပြီးလိုချင်တာအကုန်ရထားတယ်။စောပြူတောင်းတဲ့အသက်ပြာငွေကိုမိဘတွေမပေးဘူးဆိုတာနန်းနယ်ဘယ်တော့မှမကြားမိခဲ့ဘူးတဲ့ကိစ္စပါ။ဘာကြောင့်မှလဲ။နေပါဦး။မင်းကဘလောက်တောင်းလို့လဲ။အသက်ပြာတစ်ထောင်။ဟိ။မျက်လုံးပြူးသွားရတယ်။အဲ့လငွေအများကြီးတောင်းပြီးမင်းကနေပြီးတော့ဗာသားလုံပါလေ။ တခွန်နေပါစောဖြူပြန်ပြေးလိုက်တာတခွန်နေရမင်းသူစားနဲ့တွားတွေ့မလို့ဟာဟုတ်တယ်နန်းရငါရမင်းသူစားနဲ့တွားတွေ့မလို့ဘာရမင်းသူစားနဲ့တွေ့ဖို့ကအဲ့လောက်ငွေအများကြီးလိုလို့လားကွာစောဖြူမင်းပါတွေပြောနေတာလေစောဖြူအယူတရာလို့တဟားဟားရီပါတယ်ဟာမင်းမတိပါဘူးနန်းရမင်းမတိပါဘူးကွာနေပြတော်ကိုသွားမယ် ရမင်းသူသာနဲ့တွေ့မယ်။နာမလဲနိုင်မှုတွေကသူ့စိတ်ထဲမှာပူလာမွန့်ချက်သွားတယ်။နန်းွယ်တငယ်ချင်းငါရမင်းသူသာနဲ့တွေ့ကျင်တယ်ကွာ။ငါသူ့ကိုတိတ်လွန်းနေ။တကူလုံးကိုဆွဲပြီးရေထဲပြစ်ချလိုက်သလိုပါပဲ။ခုံအန့်ဆစးနှလုံးသားတစ်ခုမှာကုရကယ်ရမဲ့သွားတယ်။ပြိုင်ဘက်ပေါ်လာလို့မဟုတ်ဘူး။စိုးရင်ကြီးသွားခြင်းလည်းမဟုတ်ဘူး။တိတ်ငဲ့သွားတာပါ။ ယောက်ျားတံမဲ့မျက်ရည်ဝဲသောအောင်ကိုတိတ်ငဲ့သွားတာပါ။ရှမင်းသူစားဆိုတဲ့မိန်းကလေးတစ်ယောက်အွဲ့စောဖြူယူမတဲ့ပေးဆက်နေတယ်။နယ်လှဲ့ဖြောပြင်းနေတဲ့အကမင်းသမီးလေးအွဲ့စောဖြူလို့သူမကိုပေးဆက်မိသူတွေဘလောက်တောင်များနေပြီလဲ။အချစ်ဆိုတဲ့တတိတာကယခုမှရုံကြွားဖို့ကြိုးစားနေပါ။ကံကြမ္မာနေမထွက်သေးခင်မှာနေမဝင်ပြရစင်းနေ။ ဤအယက်သည်အာနာတကိုးတို့တိမိရာအာနာတကိုးတို့ရှင်တန်ရာအာနာတကိုးတို့ဖက်ပြန့်ရာအယက်တစ်ခုဖြစ်သည်ဤအယက်တွင်သူဇလာဒီပဒတိုင်းလုံးဤရှင်ဘရင်နေထိုင်သည်ဤအယက်တွင်သူထန်ကအလုအယက်တကိုးထအောင်ကြံဆောင်နေသောမိဖုရားတို့နေထိုင်သည်ဤအယက်တွင်နီးရာဓာတ်ကိုကြောက်ရသော အမှန်တရားကိုရင်နှင်းအပြည့်လွှဲထားရသည့်ပညာရှိအိုတို့နေထိုင်သည်။ဤအယက်တွင်ကြိုးဆွဲရာကာရသောစစ်သူကြီးနှင့်တန်မုံများနေထိုင်သည်။ဤအယက်တွင်ဇက်ပွဲကျိုက်သောရဲမှန်ငယ်နှင့်ဇံမင်းသမီးများကိုနောက်껙ကခြေပုံခုတ်တိတ်တိတ်ပုံစိတ်ဝင်စားနေသောကြောင်သူတော်ကြက်တကိုးများနေထိုင်သည်။ပြီးတော့ဤအယက်တွင် လောလဲ့လေတင်မြောက်ခံထားရသည်အိရှိဆန်ကိုတော်လေးနှင့်မေတော်မြ आ आ ောင်နှံမိဖုရားနေထိုင်သည်အိရှိဆန်ကိုဖြုတ်ချ၍သုံးနှစ်အရွယ်မိမိဤသားမင်းသားငယ်ကိုအိရှိအရာထားခြင်းသည်ဥဒ္ဓမိဖုရားနေထိုင်သည်ပြီးတော့ဥဒ္ဓမိဖုရားဤအယုံကြည်ရာဆုံးအာအထာရာဆုံးလေယုံတစုတို့မဟုတ်မအောင်အရင်တော် ရွှေလီခန်တဲ့အကြီးကတမှုငယ်တံပြင်းမင်းသားနေထိုင်သည်တကယ်တော့ဤအရက်သည်ယာစပလင်ကိုဤအမျိုးမျိုးဖြင့်လူရက်ရန်စူးစားနေသောအန်တွင်းကျိတ်အုပ်စုငယ်များဖြင့်တစားဆင်ထားသည့်အရက်တစ်ခုသာဖြစ်သည်နန်းရိပ်နန်းဝယ်မှအပုပ်အစက်နှင့်မသက်ディーပွဲများကိုပြည်သူများမှပါမှမသိဖုံးလွှမ်းရုံတောက်ချင်းစိတ်အားထက်ကျင်၌ ဒီပခွနဲ့တိုင်းတွင်သူဇလာဒီပရဲ့လို့ပြောစမှတ်တွင်အောင်စွမ်းဆောင်ခဲ့သောရွှေနန်းရှင်မင်းတရားသည်လေခုချိန်မှာတော့စာပေနှင့်ဘာသာတရားတွင်သာအ <li> ထုံတော်သည်တောဘရင်အိုလျင်တောကောင်းတွင်လက်ခမောင်းခတ်တတ်တာဓမ္မတာပဲလေရွှေနန်းရှင်မင်းတရားမိဖုရားမူကြီးမယားဒေနာပတိမောင်းမမင်းလူလင်ရဲမတ်စစ်သည်များအလုံး မျက်နှာတော်ဝါဝါဝင်းလို့အထုတည်းလဲတက်ကြော်ပျော်ရွှင်နေကြတယ်။အပျော်ဆုံးကတော့လှလော့လက်လက်အင်းရှိအရာရရှိထားသူကကတဲ့မင်းသားနှိမေတော်မြောင်နှဲမိဖုရားရဲ့ပေါ့မြို့ဆောင်တဲ့နန်းတော်ဆောင်တဲ့ကိုရံတော်တက်များမှာဝိယုံခါစီအစ်စ်တွေဆင်မြန်းလို့မိဖုရားငယ်များမှာလဲရွှေငွေလက်ဝတ်ရတနာများကိုသူဌေကအလူအည့်ထုပ်ဝဲလို့ စီတံခယူတင်တံပတ္တာတံများမှာလေနန်းတော်ရဲ့နေရာအနှံ့မှာစုစုညံလို့ရွှေနန်းရှင်ရဲ့မဟာပလင်တော်ရှေ့မှာအင်းရှိဥပါယစာအဆောင်းအယောင်အပြည့်အစုံနဲ့ကတဲ့မင်တာဒုဒုက္ခစာနေတယ်အခါတော်ပေးပုံနာကခယူတင်မှောက်ပြီးဟူရာပညာရှိအချို့ကရွှေရီအိုးမှအမွှေးနတ်သားနှင့်အင်းရှိကိုတော်တက်လီကိုပတ်ပြန်ဆူတောင်းပြီးနေကြတယ် မျက်စီတဆုံးတခွံအလံများဓိဖြူများတိုင်းနှင့်ချိန်များမှာလေနေရာအောက်မှာတလက်လက်ထားလို့ပန်ပေါင်းစီအမွှေးရနံ့များတူရိယာတန်များယတနာရွှေငွေကြောက်တန်ပဒံများများပျော်ရွှင်တက်ကြွနေသောမျက်နှာများကိုကြည်ရင်ဥဒ္တမိဖြစ်ရရဲ့စိတ်ထဲမှာအလိုလိုမွန်းကျက်လာရတယ်ဒါဟာသူမလို့နန်းရမိဖုရားကြီးတစ်ပါးအနေနဲ့ဘလို့မရှောင်လွဲမရတော့ပွဲလေ နဘီမာကခြေဆွဲပြေးမြနေထားနဲ့သုံနှစ်အရွယ်သားငယ်လေးနန်ဒသူထိုင်နေတယ်။ဟူရာပညာရှိွေအလဲမာထိုင်နေတဲ့အကိုတော်ကတဲ့မင်းသားကိုကြောင်စီစီငေးလို့တားလေးရဲ့နှစ်ဖူးဆန်စာလေးကိုလက်ဝါးနဲ့ပုတ်ရင်သူ့မရင်တွင်းမှာတဆစ်ဆဲနာနေရတယ်။မြောင်နှန်းတို့အုပ်စုလက်ဦးသွားကြပြီလေ။ပျော်မစုံမောမစုံဖြစ်နေတဲ့မြောင်နှန်းမိဖုရားရဲ့အပေါင်းအပါတို့ရဲ့ မျက်နာကြည်ရတာခါသက်လွံပီစွာတည်ရုံလွံပီစွာဥပ္ပယာစာအနှင်းပွေမြ мян တာပြီးပါတော့လေဤအရက်ဤထာနေကနေအမြန်ဆုံးသွားခြင်းလာပြီအဆောင်တဲဝင်ဝင်ချင်းတားတော်ငေကိုအထင်းတော်ကြီးလက်တွင်ထည့်ပေးလိုက်တယ်ရေအီးတစ်ခွက်လောက်အမြန်ဆက်လှဲ့ကြစမ်းအပြူတော်တွင်ပြာရခတ်သွားကြရေးစိတ်နှလုံးပြင်ပန်းလာတဲ့ထင်မှအမရော စင်နှလုံးပင်မန်းရုံဟုတ်မလားတန်ပြင်းပျော်မစုံမမစုံဖြစ်နေတယ်မြောင်နှမ်းမှာမျက်နာကိုကြည့်ပြီးငါဒေါသထွက်လာတာတန်ပြင်းမိန်းတာကနန်းဆောင်အပြင်ဘက်ကိုစိတ်မလုံသလိုကြည့်ပြီးလေးတန်တူတူဖြင့်စိတ်လျှော့ပါအမေတော်ကိုစောက်စောက်နန်းပင်ဖြစ်တော်ညာအတွင်းလူအပြင်လူကိုတတိကြီးကြီးထားမှတင့်တော်မဲ့အချိန်လीဒီတော့မှာပဲဥဒ္ဓာမီဖေယားမှာမချိတင်ခဲဖြင့်စိတ်ကိုလျှော့လိုက်ရရဲ့ တိုးတော်ညာမြလုံးမြခုံးတို့မှာတော့ดောတာတွေရှင်ရှင်ဝင်နေတော့မှာအပြူတော်နှစ်ဦးကရွှေတကောင်းဖြင့်ရေတမုတ်ဆက်လာတယ်။ရေတောင်းလိုက်မှာပဲดောတာမျိုးဖြင့်ပူပြင်းလောင်မြိုက်နေတဲ့ခန္ဓာကိုယ်မှာအနှေးငယ်ငိမ့်ချမ်းသွားရတယ်။နင်းတို့နှစ်ယောက်အဆောင့်ပြင်းထွက်ကြ။ငါအမိတ်မရပဲနန်းဆောင်တဲကိုဘသူမှမဝင်စေနဲ့။အပြူတော်နှစ်ဦးခေါင်းမဖော်ရဲပဲအဆောင့်ပြင်းကိုတုတ်တုတ်ပြေးထွက်သွားတယ်။ ဒီတော့မှဥ္ဒာမေဖရာမသက်ပြင်းကိုချရင်းအံကိုတင်းတင်းကျည်ရံမငါအနှစ်နှစ်အလာလာမျောလင့်လာတဲ့အရာတစ်ခုကိုဒီဒီ ཅ ိန်လဲမြောင်နှမ်းမလက်ဦးသွားပြန်ပြီပေါ့အဲ့လောက်လဲစိုးရိမ်မနေပါနဲ့အမတော်ခုဟာကတပြည်လုံးကအိရှိဆန်မျောလင့်နေတဲ့အချိန်ကကဒီပအရေးမကတဲ့မင်တာနာမည်ရခဲ့တဲ့ချိန်နဲ့တိုက်ဆိုင်သွားတာပါကျုပ်တို့ဘက်မှာလဲလိုအပ်တဲ့လူသူလက်နဲ့ သရှိကြုံယုံနဲ့သွေးတောက်တွေစူးယုံမိနေပါပြီ။ကဒူးဟာအေးလေဖြစ်ထားရက်နဲ့ဟိုဘရင်အိုကြီးကသူတို့ဘက်ကိုပာနေတာလေ။တန်မာအမရောဒီနေရာဒီအခင်းကအခုလောက်ပြောဖို့မတင်ဘူးထင်တယ်။နှုတ်ရီးထက်သောမိဖုရားတစ်ပါးပြီ။အုတ်သားစကားတို့ကမဆော့မစီဖြှာလန့်ကျဲလွန်လာတယ်။ကကဒီပါဆိုတာသူတို့သူဇလာဒီပါနဲ့ နေနမိတ်ချင်းထိဆက်နေသောတိုင်းနိုင်ငံငယ်တစ်ခုဖြစ်ပါれလွန်ခဲ့သောနှစ်အနည်းငယ်ကနှစ်နိုင်ငံကြားကတိထားတဲ့နေနမိတ်စီကိုကြော်ပြီးကက်ကဒီပါသားတို့သွေးတူဆန်းတီတဲ့ဘော်သူဇလာဒီပါပိုင်းနဲ့တွင်မှမြို့ရွာတစ်ခုထူထောင်လာကြတယ်ကိုရက်ကိုရွာအ ਤਾ ကြီးပြောင်း जा ဖို့မင်းတရာအမိတ်နဲ့ပြန်တန်းထုပ်စင်มาကက်ကဒီပါဘကမချီမငန်တုံပြန်လာရဲ့ ဒီအခါမှာတော့ကတဲ့မင်းသားဥစာတော်တက်တော်မဟာဖြင့်နေဆက်အကြီးကိုဖြည့်ရှင်တော်မူတယ်။ဖုံးကံတက်ချင်းငယ်သွေးကြွားချင်းဆိုတော့အတိအပြောက်အနေဆုံးဓာရီအထက်ဆုံးနဲ့အကြီးတော်မှာအောင်မြင်လာခဲ့ပါရဲ့။ဒီလိုဆိုတော့အောင်ပွဲအပြန်နဲ့ဥပယာစာရာတူးမှတင့်မြက်လွနေတယ်လေ။ဇေယဒီပါဘကယောအခြေအနီဘလို့ရှိလဲတံပြင်းငယ်။ သူတို့ဘက်ကတော့ကြောက်တို့သဘောပါပဲကြောက်တို့အေးရောပုံစရနေနဲ့ဇေယတီပါကគुញီဖို့အတင်ရှိနေပါတယ်ဒီစကားကတော့နှလုံးဝမ်းမြောက်ပွဲကောင်းလွန်ပြီစွာမဟာမိတ်ဆိုတာပွဲခံဖို့ကြံသူတိုင်းအတွက်မရှိမဖြစ်လိုအပ်တဲ့အရာလေးတန်ပြင်းမင်းသားကအမတ်တော်ရဲ့မျက်နှာရိပ်မျက်နှာကဲကိုကြည့်ပြီးပိုးအိမ်ကြည့်ချာမပိရွက်တလေးကိုထုတ်လိုက်တယ် ဒါအကျွန <Bond ach Techn Pokémon> ်းတို့ဘက်မှာရှိနေမယ်တစ္ဆာရှိသိတော့သိရင်မှအမတ်တော်အကြီးတော်ဘုံအောင်ခဲ့ရင်သူကောင်းပြရအောင်ကျုံမှတ်တန်းတင်ထားတာပါဆက်တာတော့ပြရွက်လေးကိုကြည်ုံတာကြည်ပြီးလှမ်းမယူနေမဲတိန်ထလိုက်ပါတန့်ပြင်းငယ်အကြီးတော်ဘုံအောင်ခဲ့ရင်သာသူကောင်းပြဖို့ငှားတတ္တီပေးပါခကြီးမှာဝေးလာရဲ့လှဲဆွဲမြင်လေးကခွာတန်တစ်ဖျောင်းဖျောင်းပြီးမာလိန်မှုငအေးက သားဖို့ကိုအကြိမ်ကြိမ်ဝင်ရင်မပြီးနိုင်မစည်းနိုင်ခရီးဆက်ရတာပါစောဖြူရင်ဆန်နာကိုဘယ်သူမှမတားမြင်နိုင်ကြဘူးလေမိဘများကလည်းနန်းရွယ်မပါပဲသူ့ကိုတယောက်တည်းမလွတ်နိုင်ကြဘူးဒီလိုနဲ့ပဲနန်းရွယ်မှာနေပြည်တော်ကိုဥတီတဲ့လှည့်ရထားလေးတစ်စီပေါ်ရောင်းလေလေပါလာရတော့တယ်တကယ်ဖြစ်တဲ့နာကစဘာခင်းဝါဝါနဲ့ဟိုးအဝေးကတုံးငွေတောင်းငွေကိုရှူရှာရင် နန်းွယ်ရင်မှာမွှ न न ေးနေတဲ့ယခုတော့ရင်မှာမွှေးပဲလေးနေရပါတယ်ပြေတနာကစောဖြူစောဖြူဘာဖြစ်နေတာလဲငငယ်ကလေးကလက်ရည်တပြင်းနဲ့ជីပြင်းလာခဲ့တဲ့တငယ်ချင်းဒီလိုပုံစံမျိုးကိုစောဖြူစီမနန်းွယ်တကားမှာမမြင်ခဲ့ရဘူးယခုလဲမြည်သူကိုမှမကြည့်ဘာကိုမှလဲအယုံမရှိပဲလှဲပေါ်မှာငုံငုံကြည့်ပါလာပါတယ် နောင်ပီခိုးတာသည်။အန်ရီကိုကြောက်လို့လား။တို့မဟုတ်အခြားအကြောင်းတစ်စုံတစ်ရာကြောင့်ပဲလားမသိ။ခါကြမှာညှက်ထားတဲ့အသက်ပြာအိတ်ကူလေခဏခဏဆန်တက်နေတယ်။ဝီးလာတာမှို့ထင်သလောက်တော့ခရီးမပေါက်ပါဘူး။လေဆွေမြင့်လေးရဲ့အင်အားကိုလေချွေတာတဲ့သဘောနဲ့နားတဲ့နဲ့အချိန်နာခရီးဆက်တဲ့နဲ့အချိန်ဆက်နဲ့မနှက်အစောကြီးကလေးကထွက်လာလိုက်တာ။နောက်တနည်းနေမွန်းတည့်ချိန်ဤလာမှ နေပြည်တော်ကိုရောက်တော့တကယ်တကယ်နှစ်ဖူးတွေ့တွေ့မြင်ရတော့သူခမည်းတော်အတော်ပါမြင်တွေ့ရသမျှအရာရာကအထုအစံဖြစ်ကားနေတယ်လေလူလေးငါရက်မကသောမြို့ဝင်ပေါင်းနဲ့ဧရာမကျွန်းတကားကြီးတစ်ချက်ထိုအရာရဲ့နောက်ဖက်မှာပြားပန့်ခက်လှရှာသွားလာနေကြသောအရာအသွေးစုံလေနွားဝင်းစီစလွေរី သူတို့ကြိလက်နဲ့မတူတော့အဆအအိုတိဆောက်မှုပုံစံတွေရောင်းဝယ်ဖောက်ကားနေကြတော့ပြည့်စည်အစ်စ်အစံတွေစတာတွေနဲ့ကဘာအစ်စ်တစ်ခုကိုရောက်သားတကယ်တော့ပင်နန်းွယ်ခန်းစားလိုက်ရတယ်ဒါပေမဲ့ဆောဖြူမှာတော့တပင်တန်းဘယ်နှားမှာလဲလို့နီးဆက်ရာလူကိုမေးလိုက်စမ်းငါအီးဟုတ်ကဲ့တတိလေးဘလောက်ပဲပါရိစန်းကျေစန်းကျေရမင်းသူစားနဲ့တွေ့ဖို့ကလွဲပြီး သောဖြူအာယုံမှာဘာမှရှိပုံမရပါဘူးအမိတ်အတိုင်းမှာပဲငက်အီးကလှဲကိုရက်ကနီးဆက်ရာလူတူအာတပင်တန်းရှိရာအရက်ကိုမြေးလိုက်တယ်ဒီအတိုင်းတဲတဲ့ဆက်သွာပြဇရက်နှစ်ခုကြော်ရင်ပုံနာကုံရက်ကိုယောက်လိမ့်မယ်တပင်တန်းကပုံနာကုံအကျော်လေးมาတယ်ဆက်ခဲရာပြန်มาတယ်တပင်တန်းနီးလာပြီဆိုတော့ဘာကြောင့်မှမသိသူ့ရင်မှာနှွေးပြပြဖြစ်လာတယ် ရမင်းသူစားဆိုသောရမင်းယောက်လေးနှင့်တကယ်ပဲတွေ့ရတော်မာလားတွေ့ရင်လွမ်းခဲ့တဲ့ရက်တွေအကြောင်းထပ်လောင်းလို့သူပြောဆိုခွင့်ရမာလားဒါမှမဟုတ်ရမင်းယောက်လေးရဲ့မျက်နာကိုပဲတမိတမောနေမိမာလားကိုးနှစ်ရာညက်လာအောင်ကြာသွားမိထင်ပါရဲ့လမ်းညွန်သူပြောလိုက်တော့ပုံနာကုန်းကိုစိုက်စိုက်မြဲမြဲယောက်လာခဲ့တယ်။အချားအယက်တော်မဟုတ်ပါဘူးပုံနာတော်ဟူရာ ဖြူဟူရာညိုရေနေထိုင်ရာအရက်ရဲပါထူကြသောအတွင်အပြင်နဲ့လေးစားပွေရုပ်ရည်ရှိပက္ခများကိုလည်းမြင်ရတယ်။ထိုမှလွန်တော့လမ်းညွတ်မြေပုံကြည့်စရာမလိုတော့အရက်တခုကသူတို့အားစီကြိုနေပါတော့တယ်။ဒါဟာတပြင်တန်းမှာပဲအမျိုးမျိုးအထွေထွေသောတပြင်ကြောညာဆိုင်းဝိုင်းကြောညာများကလမ်းပေးဝဲရာမှာအစီအစီဇက်ပွဲတုံအဝိဋ္ဌေများ သောဖို့နေလန်းထတာကိုလည်းမြင်ရရေပုံတူပုံရှိပတ်မစာတီတို့ကိုကျက်စည်းရံအတွက်လိုအပ်တော့နွားတည်းကျွဲတည်းများကိုမိမာငုတ်ရိုက်နေလန်းထတာကိုလည်းတွေ့ရတယ်ကာလသားတချို့ကပုံကျစ်နေတယ်သပင်အိမ်တို့စီမှာအကတိုင်နေတော့သပင်သူလေးများကိုလေမသည်မရူတိုရိတ်တိမ်မြင်ရတယ်တချို့သပင်အိမ်များကတောက်တောက်ပြန်ပြန် တချို့များကြတော့လေတတီကွေကွေဟိုမှာတွေ့ပြီးရမင်းသူစားဆိုင်ပုတ်ကိုတွေ့ပြီးဟိုမှာလဲသမားငဲ့အေးစကားကြောင့်သူတို့နှစ်ဦးသားအရှိစီကိုလှမ်းကြည့်လိုက်တော့တွေ့ပါပြီအလုံးထက်ဝင့်ကြွားခန့်တည်သောအင်ကြီးတအိမ်မှာခြံဝမှာရမင်းသူစားဆိုတဲ့ဆိုင်းပုတ်ကိုကျွန်းတိုင်လုံးတွေနဲ့စိုက်ထူထားတယ်ရထားလုံးတစ်စီးကိုလေခြံထဲမှာအလှဆင်ရင်နာထားပါတယ်ဤအရက်ဤနေရမှာ ရမင်းသူစားဆိုတဲ့အရှိန်အဝါလဲမတိ့လှချောင်မြည်ယုံနေပင်နန်းဝင်ခန်းစားလိုက်မိတယ်။ခြံဝမှာလှည့်ရက်တော့အတွင်းမှလူတအူဥယာဖာယာပြိထွက်လာတယ်။သူတို့နှစ်ဦးကိုမြင်တော့ဟာတတိလေးတို့ပါလားတခြားလူမဟုတ်ပါဘူး။ပွဲကင်းနဲ့ဇက်စင် जा ကလိုက်ကာပါလေးကိုတာဝင်ယူရတဲ့အဆောင်အကျက်ပုံကွာ။ယခုလေသူကရမင်းသူစားစက်တဲ့ပင်အိမ်ရဲ့တကားမှုထင်ရဲ့ နန်းနယ်ပြုံးပြလိုက်တော့နေပြိုတော့ရောက်တော့ဝင်းလည်ကြတာလားတထီးလေးတို့အဲ့လိုပဲစူပါတော့ကွာပုတ်ကူကတော့ပေါ်အောင်ရှိရင်ကိုကိုရို့လူခရီးဥချိုပြူတယ်ရမင်းသူစားရှိလားတိကနေထွက်လာသည့်စောပြူအမီမမလေးကဆေရတီပါကပြတ်မရသေးဘူးဗျဒါပေမဲ့ဆရာတောင်းရှိပါတယ်တထီးလေးတို့ကိုဆရာတောင်းအပ်ခင်ပါလိမ့်မယ်ကြွားပါတထီးလေးတို့ အဆောင်ကသူတို့နှစ်ဦးအားခြံတွင်းသို့ဦးစားခေါ်ယူသွားသည်။ရမင်းသူစားမရှိဘူးကြားသည်။ငူးငိုင်းနေသောစောပြူမျက်နှာမှာအုံမဲမှိုင်းညိုသွားလေရဲ့။တပ်ပြင်းချတဲ့အကြိမ်ကြိမ်ကိုလည်းကြားနေရပါလေ။ရမင်းသူစားဇက်တပင်အင်ကြီးကခြေတန်းရှိအမျိုးအဆအဖြစ်ပြီးအိမ်ပေါ်ကိုကျုံးလှကမှတဆင့်တက်ရပါလေ။သို့တော့ထူစားမှုတစ်ခုကို ကြာခင်ပါပဲနန်းနယ်စတင်မြင်တွေ့လိုက်ရတယ်။အိမ်သားတို့ဧလာတဲ့ဆိုတဲ့ဆိုယိုစကားအရာမြမလူမျိုးများဟာဧတဲ့ကိုအလွန်တရာမှအေးတူယူရှိကြတယ်။ကောင်းတော်နေရထိုင်ခင်းကိုပေးပြီးကောင်းတော်အရာရိနဲ့လဲဧကံလေးရှိပါရဲ့။အထူးသဖြင့်တော့အင်းရှိဧကံမှာပေါ့။ဒါပေမဲ့အဆောင်ဖြစ်သူသူတို့နှုတ်အားခေါ်ဆောင်သွားတော်နေရသည်အင်းဧကံမဟုတ်ပါဘူး။ ခြံကိုပက်ပြီးအိမ်ရဲ့အနောက်ဖက်အရွက်ကိုဥတီတော်နေတာပါဘလူတွေပါလေစောဖြူကိုလှမ်းကြည့်မိပေမဲ့ငူငိုင်းအုံမိုင်းနေတာကလွယ်ပြီးဘာထူးခြားမှုကိုမှမတွေ့ရဘူးခုနကတင်နန်းတွင်ကလူနှူးဦးရောက်လာလို့ဆရာတောင်းတန်အဲ့ခံနေရသေးတယ်ဆရာတောင်းလည်းမအရှရပါဘူးဗျာနောက်နေ့အတွက်ပြဆက်အသည့်ရင်းနေတယ်ဆိုလားပါလားပဲအဆောင်ပြောစကားကိုနားတယ်မရောက်မိ အချိတ်အနေနဲ့အချိတ်အခါကိုဒါချင့်ွတ်နေမိတယ်တဏီယာရောက်တော့တတိလေးတို့အထဲကိုကြွားပါညွန်ပြရာကအိနောက်ဖေးဝင်ပေါဆီတို့ဘာမှမသိတော့လဲညွန်ပြရာအတိုင်းအိမ်တွင်ဝင်လိုက်ရတယ်ဘာပဲဖြစ်ဖြစ်ပါလိရမင်းသူစားဆိုတာ ਨੇ ကိုယ့်ရဲ့စိတ်နဲ့ခံနာကဥကျိုးပြီးသားရေပါအထဲရောက်တော့ပိုလို့ပင်အံ့ဩရပါတည်ရေ ထင်ထားသလိုနောက်ဖေးကမီးဘိုကံမဟုတ်ပြန်ပါဘူး။ဇပွဲကလက်ထိုင်းကိုတက်တက်ရက်ရက်ခြာခင်းလို့နရံ့အထက်ပိုင်းစီမာလေရမင်းသူစားရုပ်ပုံပကြီးကားများကိုချိန်ဆဲလို့ခနာထိုင်မအောင်တထေးလီဆရာတောင်းကိုအခုပဲသွားခေါ်ပေးပါမယ်။သူတို့နှစ်ဦးအားဥညွတ်အယိုအသေးပေးရင်အဆောင်မှာအိမ်အတွင်ဘက်ကိုတတ်တွယ်ဝင်သွားတယ်။မကြပါဘူး။ဆက်ဆက်ရာတောင်းတံမှာပကုံးပေါ်တဘက်တင်ပြီး အူရဖာယာရောက်လာလေရဲ့အကြောင်းမကြဘာမကြနဲ့တတိလေးလိုရယ်ဘယ်ကဘလို့မျက်စိလဲပြီးရောက်လာကြတာလဲတန်တော့ကျုတ်တူစီတကူးတကလာတာတော့မဟုတ်တော့ဘူးနေပြ त त त ေတော့ရောက်တော့လမ်းကြုံဝင်လေကြတယ်အင်းဇက်စရာပြောတယ်လို့ပဲဆိုပါတော့ဗျနန်းွယ်ထိမ့်ထိမ့်သိမ့်သိမ့်ပြောလိုက်တော့လေရမင်းသူစားနဲ့တွေ့ဖို့တသက်ပဲလာတာပဲစောဖြူစကားကြောင့်သူကြောင်အန်းသွားတယ်လို့ဇက်စရာလည်းမျက်နာပြက်သွားတယ် ပြီးမှအားတုံအာနာဖြင့်တတိလိရုကကျိုးလဲအောင်မကြတော့ကျုပ်ဖြင့်အာနာလိုက်တာဗျာတတိလိရုမျိုးမှာသုံးရပွဲဝင်ပြီးကလေးကရမင်းသူစားဇေယတိပကိုအကသွားတာခုထိပြန်မလာသေးဘူးလေတပတ်ဆက်ရက်တော့မကြတော့ဘူးပဲတလန်လုံးနေနေသည့်စောပြူကဒုတိယအကြိမ်အတွက်လှလပြန်နေသူကတော့ဇေယတိပကိုအကသွားတယ်ဆိုတာကိုပဲဘဝင်မကျဖြစ်မိတယ်စိုင်းမပါပုံမပါ ဆက်စရာမပါဖြင့်သူရဲ့ယမင်းယုတ်လေးကအခြားတပါးကိုအကသွားတယ်ဆိုတော့ဒါဗိမဲ့မပူပါနဲ့နတ်ပြန်ဆိုယမင်းသူစားပြန်ရောက်ပါပြီပြန်လာမယ့်အကြောင်းစာလဲပါလာပြီတတိလီတို့ကဒီမှာကြာအောင်မယ်မဟုတ်လားဟုတ်တယ်ကြာအောင်မှာဒီတစ်ချိန်လေးစောပြူဒါဆိုရင်တော့အတော်ပါပဲပြောင်တော့ယမင်းသူစားနဲ့တွေ့သွားကြပါအောင်တတိလီတို့ကျေးဇူးတွေကကျုပ်တို့ဇက်အဖွဲအပေါ်အများကြီးရှိပါတယ် ရမင်းသူစာကိုတိုင်းကလေတတိလီတို့နဲ့တွေ့ကြမှာပါကျုပ်လဲတတိလီတို့ကိုရောအစောနဲ့တမျိုးလုံးကိုရောတတိတွေရနေတာပါဗျာအတွင်းဝင်သွားတော့အဆောင်ကရီနွေးကရားကင်ပြီးပြန်ထွက်လာတယ်နောက်ပြီးထညက်ခဲလက်ဖက်ပွဲတို့နဲ့လေဧကခံနေတုံးဆောင်မအောင်တတိလီတို့နန်းရွယ်မတို့တိမီဘူးနောက်ပြီးမှတိဆောက်တော့အိမ်ဧကန်နဲ့ဂလေထုံဆောင်ကသာစဉ်းစားနေမိတယ် ဆယ်စင်ရကရိမ့်မိတယ်ထင်ပါရဲ့ ओ, ။အော်ဒီကတတိလေးနန်းနန်းနန်းຫນွယ်ပါ။ဟုတ်တတိလေးနန်းຫນွယ်ကဧည့်သည်ကိုအိမ်အဲ့ခံမှမတွေ့ပဲနောက်ဖေးမှတွေ့တာကိုနားမလဲဖြစ်နေတာထင်တယ်။အင်းနန်းຫນွယ်ပြောတဲ့မပြောတဲ့စဉ်းစားလိုက်ပါသေးတယ်။အမှန်အတိုင်းပြောရရင်တော့တကယ်နားမလဲဘူး။သ빈တယ်တွေရဲ့ဓလိထုံစံများဖြစ်နေမလားစဉ်းစားမိနေတာ။မဟုတ်ပါဘူးမဟုတ်ပါဘူး။ delete ထုံဆံမဟုတ်ပါဘူးတတိလေးရဲ့အကြောင်းကဒီလိုပါကျုပ်တို့ရမင်းသူစားဆက်အဖွဲကအခကြီးရက်ကြီးတတော်များများมาနန်းရင်ဝင်ခွင့်ပြုချက်နဲ့နန်းတော်တွင်တဲမှာကပြဖျောပြေခွင့်ရတယ်လေဆိုတော့ကျုပ်တို့အင်ကိုမူကြီးမဲ့ရာနဲ့ဆွေတော်မျိုးတော်တွေအခွင့်အထက်ရှိကြတယ်ထီးရင်နန်းရင်အောက်ကပုံကိုယ်ရင်းဆိုတော့လေတည်ရမဟုတ်လားဗျာတာမန်နဲ့တခန်း내ထားရင်မကြိုက်ခြင်းကြဘူး ကျုပ်တို့မှာလေးရှိတဲ့ပညာလေး ਨੇ ကပြဖျောပြပြီတဝမ်းတစ်ခါလှအောင်ကြိုးစားနေရတာဆိုတော့သူတို့ကိုမပစ်ပယ်ရဲဘူးလေအဲဒါကြောင့်ကျုပ်မှာအရှိဧကံကိုသူတို့အွတ်ထားပြီကြံနဲ့ဧည့်သည်တွေဇက်ပွဲငားရန့်သူတွေလာရင်အခုလိုပဲနောက်ဖေးကမ်းမှာအိတ်ခံရတော့တာမတဲ့တော့မင်းတည်တော်ညာကျုပ်မှာရွေးချယ်စရာမရှိဘူးလေစကားဆုံးတော့ဆက်ဆက်ရကတက်ပြင်းကိုခြားတယ် ခွဲကြဆက်ဆက်နေလို့တော့မထင်စီခြင်းဘူးတထေးလေးလိုရဲ့ကျုံမာလဲတစ်ဘက်ကအမျက်တော်ရှာမှာကိုစိုးနေရသည်ဒီအတိုင်းကြီးရရှိသွားဖို့လဲမဖြစ်နိုင်မှန်းတွေးမိပါရဲ့အဲ့တော့ဧကန်းဆောင်ကိုပဲနောက်တခန်ဖွင့်ရမလားစဉ်းစားမိတယ်သူဘာမှမပြောမိတော့ပါဘူးလိညာပြောနေဟန်လဲမပေါက်တာမို့တက်ပြင်းတာချမိလိုက်တယ်နှာမလဲခြင်းတစ်ခုကလွဲပြီးခွဲကြဆက်ဆက်တယ်လို့လဲရှောင်းလူတော်တွေးမိထားတာမဟုတ်ဘူးလေ အိမ်ရှိပဲဖြစ်ဖြစ်အိမ်နောက်ပဲဖြစ်ဖြစ်ခြံထဲပဲဖြစ်ဖြစ်ပေါ့အရာအလုံးကရမင်းသူစားရဲ့အငွေ့အသက်လွှမ်းချုပ်ထားရအရက်တွေပဲမဟုတ်လားဒါနဲ့ခုမှနေပြည်တော်ကရောက်တာဆိုတော့တဲဖို့ခိုးဖို့ကိစ္စတွေရောတတိလေးတို့ဘယ်လိုစီစဉ်ထားကြလဲစောဖြူကသူ့ကိုလှမ်းကြည့်လာတယ်။ရောက်ရောက်ချင်းတည်တန်းလာခဲ့တာဆိုတော့အဲ့ဒီကိစ္စတွေဘာမှမလုပ်ရသေးပါဘူးဆက်စရာရဲ့ဒီကပြန်မှာပဲစီစဉ်ရမှာပါ အဲ့ဒါဆိုဒီလိုလုပ်ကုံးတန့်ရက်မှာကျုပ်အသည့်အိမ်တိမ်ရှိတယ်ကျုပ်တို့လိုအမှုပညာသမားပဲလွယ်လွယ်ပြောရရင်တစ်ချိန်ကရွှေနန်းရှင်မင်းတရာကြီးကိုရတော်တိုင်းမြောက်စားခဲ့တဲ့ပန်းတမော့ပညာရှင်ကြီးပေါ့ခုတော့လေအသက်ကြီးပါပြီသူစီမှာတဲမဲဆိုရင်တော့အစဉ်ပြေနိုင်တယ်တတိလေးတို့ရဲ့နေရေးစာရေးအားလုံးကိုလေကျုပ်တော်ဝင်อยู่ပါတယ်ဗျာတခြားနေရာရှာမနေပါနဲ့တော့ကျုပ်အားလုံးစီစဉ်ပေးမယ်ဘလို့လဲဖြစ်ရမဟုလား သူတို့အပြေပြန်မပြလိုက်မိနှစ်ပြီတော့ဖြစ်တာမို့တဲခုနားနေစရာအဆောင်ဇရက်တွေပေါ့မီဖြစ်တော်လဲစုံစမ်းမေးမြန်းရမှာ၊တွားရလာရညအီတဲခုရမှာ ਨੇ စားရင်ဆက်စင်ရာပြတဲ့အကြံညာကတင့်လျော်နေလွန်းတယ်လေ။စောဖြူကလည်းမင်းတော်ဆိုသလိုငြိမ်ရွေးတာနေတယ်။ဒါနဲ့ပဲ